တက်တဲ့ feeling ကတော့ငငယ်လေးတည်းကအဲ့လိုဘယ်လိုပြောမလဲကိုယ်ရင်ရင်စားလောက်မလို့ရင်ခုံးမှာအဲဆူတောင်းစကားတော့အဲ့လိုပေါ့နော်ဟိုကျွန်တော်တို့လူငယ်တဘာဝအရပျော်ပါတယ်တောက်တယ်စားတယ်ရတာရှိပါတယ်လို့အနေကျန်ဒါပေမဲ့အဲ့လိုကို limit လေးကိုတော့ကိုထိမ့်ပြီးတော့ဟိုပျော်ပါကြပါလို့စေနာစကားပါဆရာကြီးလောက်တာမဟုတ်ပါဘူးကျေးဇူးတင်ပါတယ်ရှေ့ဆက်ပြီးတော့ကျွန်တော်အဲ့ဒုတိယအခွေ run နေတယ်အဲနောက်ပြီးတော့ကျွန်တော် ne show တွေဆိုပြပါတယ်ဗျဟုတ်ဒီနေ့တကြံ loss မှာပြောထားတာပဲရှိပါသေးတယ်ဗျဟုတ်တိကျတော့မသိသေးပါဘူးဟုတ်take to man never been joy oh just come on only a come now